ထွက်မှနာစကားရင်ကိုမြည်တိုက်တယ်လို့ပဲခံစားစရာနှလုံးသားတို့တပြင်းပြင်းကြည်စီစဉ်လာများရင်တိုက်စားမှုဟာတဘာဝပဲချက်ချင်းမဟုတ်သည့်တိုင်တပြေးပြေးနဲ့လိုက်စားပဲနာကျင်မှုဆုံးမရောက်ခင်ပြုစုမှုလေးပေးရမယ်ဒါရီတူပြင်စင်ငါတို့ခရီးဆက်မယ်အချီတင်မလို့ရင်ပြတ်တဲ့လို့ရောပြန်လို့ရင်ตาရတန်လေးမမြည်ဒီပြန်လို့ရင်မောပန်းလို့နေပြန်လို့ရင်ခီးမရောက်နိုင်ပြီပေါင်းဆက်ထားငါတို့ကတစ်စိမ့်တစ်ယောက်ပါဘဝဒီဝေချင်းတီအတူတူလောကစံတဖို့ရာလူရင်တို့ပိုရင်ရှောပါသူလက်တွေကသွားစုပ်